那完事就话地理嘛，喏，阿拉目标太大没，阿拉地理太大没，六年里呢对生命变不一样的，就话美国里搞他啦是吧嘞？มันนี่ค่ะจะมาเมกุลีนี่เกาถ่ายจะมาอีเมกุปูลายเมกุลีว่าเมกุลีนั่นนายยานี่งานนายอยู่ด้วยปูปีปูถ่ายเมกุลีกูจะมาเกาถ่ายไปใช่ไหมเมกุลีแท้กันนี่จะมาตุยาตุยาเด็กกูสื่อมาจะมาเปลี่ยนเลยพี่จะไปว่ามาพี่ไปเลยแล้วทุกคู่ก็จะมาอินส่งปีปูถ่ายเมกุลีพี่ปีเอะค่ะมาไลฟ์แท้กันนี่เปียจะเมกุลนักคู่เราแท็กเกาไปไหมใช่แท็กเกาไปไอเดียนี่จะมาพี่จะไปว่ามาไหมอ่ะชั่วเมกุลีอ่ะรอจะมาเยวุฒิฐานะเนี่ยมันตัดสายเมเนี่ยกาวกวยเนี่ยตัดสายเนี่ยเมกุลีมีอะไรด้วยลงจงวิสัยอ่ะที่ดีจะได้เช็ดเลือดที่จำมือรู้จะมาอันนี้เนี่ยไอ้อาหารไอ้เมกุลีก็จะมาเนี่ยพี่เจ้าว่ามาเราไม่เข้าเปล่าจะมาเมกุลจะมาวุฒิฐานะเนี่ยตัดสายเนี่ยเมกุลีแล้วตะคุว่าจะมาเยในงานยี่ยตีจันเนี่ยเป็ดเตะเมกุลีก็รู้จะมากับพี่เจ้าว่ามาไม่พี่ไปเลยใช่มิงลาบาเช่นอารมณ์แบบมิงลาบาจังหวะการอ่ะมีด้านยืนอยู่อีสูยะมีตั้มมีดูเงี้ยเนี่ยคลิปดูเงี้ยยี่ยาววันที่ฐานะมาดูที่ยาววันที่เพื่อตอนอยู่นี่เนี่ยอีเดือนสามวันไม่พี่ไปเลยจังหวะยาดูกูแล้วแข่งยาสีเดียเชิงอาซาบีลงจงยี่ปูเกาเมนี่ยากูเชื่อเปล่าเนี่ยได้เชื่อเปล่าอย่างเรนี่ยาชูมาอินเทอร์เน็ตมีอะไรเนาะปียาดูแล้วแข่งสิงกระไรกันนี่ยันนี่ที่นี่สิยงด้วยสายยาลงเงี้ยมีอะไรตอนแรกยิ่งลงเงี้ยมีอะไรด้วยซีแมนขั้นความมือเรื่องเราเนี่ยอะไรด้วยฟิลลูดูเนี่ยเชิงการละตะคุจ้าที่ด้วยมือวิกว่าแค่บ้านเนี่ยถ้าตัวเจ้ามือรู้ลูดูก็ทีเนี่ยแต่ยังสกัดเปลี่ยนผู้ซีเซนบีลงจงอีอยากจุดเนี่ยเจ้ามือจะเป็นเนี่ยนี่ก็มาจริงๆอะไรด้วยซีแมนเปลี่ยนมีสิ่งเงี้ยเนี่ยต้องมาเลยใช่เชื่อว่าจะมาเรื่องเอ็นยูจีสุยาเนี่ยวันที่ฐานายอุตสาหกรรมงานสินเนี่ยจังหวะเนี่ยเงี้ยเปลี่ยนจ้าหรือว่าเนี่ยจังหวะเอ็นยูจีสุยาก็ได้ไปกาลามายี่ปอเพื่อสิยาเรสุยาพิเศษแล้วตามเอสุยาเรนไม่ตัวเอาสุยาเพื่อกูสนิทจ้าเนี่ยใครมาอากงละอ๋อซีเมียสิแกนี่ยี่นายยี่สุยาว่าเนี่ยมัวร้านเนี่ยลงทงลงดีช้าไม่ยาว่าเนี่ยบิวเกรซี่ยันที่ยากูอาศัยส่งเปลี่ยนเลยก้าวมัวลุยยี่สุยาว่าเนี่ยแต่ด้วยแต่แต่ไม่มาเข้าไปเนี่ยจะมุกฤษณ์เนี่ยใกล้นี่แหละสู้ปองกองสองมือยาวทุ่งทะเลจูเป็นสองยาวไปเลยทุ่งทะเลนี่นิวเยสุยาพิจารณาเนี่ยนี่แต่ยันตอนแรกยังสุรีเนี่ยนี่นายสุนุยมือเด็กกูเลยไปสองยาวไปเลยเสียอาณาเชื่อเสียเสียแค่สี่แค่เลยมีตาด้วยสินิวเยกูเชิงตัวด้วยมาเปลี่ยนเลยทุ่งทองนายบุจูเซียงลงเป็นยาวไปเลยบางยันดูกูไต่ป่วยเวียมีตายินจ้าสี่ตัวเลยแต่เสร็จที่จูเป็นดีใจอ่ะไปจังหวะรถไต่ป่วยเป็นไงฮะเสียอาณาเชื่อสนิทมีเยอะเช่นมองยึดคู่เดิมเข้าเปล่าเฟเรตดิโมคราซีปีรองสุทุ่งทองยี่เล่พี่ไปแต่มาละคุยชาพี่ในมุกเกินเซมีลุ่นแรงยาตายดูบอกพ่อสิเดียกูทุ่งทองไหนมาพี่ไปดีหน่วยอุตอนแรงยี่ก้าเจเนอเรชั่นเซ็ตมีอาสุขังสาวเนี่ยตอนแรงยี่เป็นพี่ไปดีลุงเอรีเจ้านะตอนแรงยี่ที่ปอกพาเขียรับพี่ไปดูเงี้ยดีก็แล้วตอนนี้กูสั่งเลยแต่สาวนี่จะรับใช่ป่ะเนี่ยจังหวะรู้วันที่ฐานะก็รู้ลุงเอรีเนี่ยแต่ยังแต่สายนับใช่แต่ด้วยที่ตอนนี้มาเอ็มแต่ตาวันที่เดียวเปลี่ยวลุยาป่ะเนี่ยจังหวะนี้เนี่ยก็รู้แล้วใช่ไหมยังมาตอนนี้ก็รู้ตายตาเนี่ยที่เนี่ยพี่มาลุงเอรีเพื่อสิ่งที่กูเชื่อสักทีลุงเอรีกูยังต้องคุยทุกท่านี่มาเนี่ยที่ลุงเอรีกูยังที่ใครมาอ้ากงมาละตอนนี้กูยิ่งใช่แต่สาวนี่มาใช่ป่ะเนี่ยแต่เสร็จแห่งมาเว้ยแผ่นสีแข็งดูเงี้ยมั้ยยูตมีมั้ยเนี่ยกลิ่นดูเงี้ยมั้ยด้วยอุบลีกูนี่เนี่ยใส่ไปชกไปสั่งยาคู่สามูรียาชิยองลูสาวยาปีนี่ป่ะเนี่ยที่เขาสีและป้าสีมั้ยใส่ไปสั่งยาในเจ็ดสองสามูรีกูเลยไม่แต่ปิ้วสุดสุดสองท่าป่ะเนี่ยที่ไม่แต่ปิ้วสุดสุดสามูรีกูในงานเด็กอายุตมีเพื่อนสีมั้ยเนี่ยปูเปล่ามีจูหลงดูยาวสีแดงกูแต่ยาสีเงี้ยผู้สั่งเลยสาวยาตัวมาใช่ป่ะเนี่ยสรุปที่เราเกิดสาเรก็ไม่แต่งฟิวสูบสูรากะเอ็มแต่งยี่จีบาร์เลยคู่ใจมาไม่แต่งไม่อยากใครๆมามาชิมาตอนนี้อังพวยแข่งปีมาเป็นฟิวกูเปล่ายี่กาละแต่ยาสียี่กูสั่งเลยสาวยาไหนมาใช่ป่ะเลยยามาไหนแกยี่กาสิอาณาเต็มเวกี้เทมาตัวเวลเล่เพี้ยนี่ยาเรสูระเป็นกูเปล่ายี่กาละแต่ยาสียี่มุกเป็นรองกามาสาวยาไหนแกลูกใช่ป่ะเลยที่เราอามาเมียกู
ကျမတို့ NUG အစိုးရလက်ထက်မှာထပ်အဖြစ်ခံမှာမဟုတ်တော့ပါဘူး။အားလုံးသတင်းမီဒီယာတွေထဲမှာဖက်ရှုနေရတဲ့အတိုင်းပဲဖက်စစ်တပ်ကအဖက်ဘက်ကနေရုံရင်းပျက်စီးနေပါပြီ။အကြောင်းမျိုးမျိုးကြောင့်မို့လို့ CDM ဝန်ထမ်းတချို့ NAM CDM ဖြစ်သွားတာရှိပေမဲ့ဘျူရိုကရေစီရန်တရားလဲပက်နိုင်လောက်အောင်ဆောင်ရွက်နိုင်စမ်းမရှိသေးပါဘူး။ဒီရှိမှလည်းလဲပက်လာနိုင်မှာမဟုတ်ပါဘူး။ဖက်စစ်တပ်ကလူတက်မရင်းကျင်တာလက်နက်အားကိုနဲ့ပြည်သူလူထုကိုနိုင်ထက်စင်းနဲ့လောက်တာအပြင်တိုင်းပြည်ကိုအုပ်ချုပ်နိုင်စမ်းမရှိပါဘူး။ကျမတို့ပြည်သူတွေရဲ့သဘောတူညီမှုမရှိဘဲနဲ့ဖက်စစ်တပ်ကရေရှည်မရက်တည်နိုင်ပါဘူး။ကျမတို့ပြည်လူထုတွေကဆိုရင်အခုချိန်မှာဖက်စစ်တပ်ကိုစန့်ကျင်တဲ့နေရာမှာနီလန်ပေါင်းစုံ၊လောက်ရက်ပေါင်းစုံနဲ့စန့်ကျင်နေကြတာဖြစ်ပါတယ်။အခုဆိုရင်စစ်တပ်နဲ့ဘျူရိုကရေစီရန်တရားအတွက်လစာမပေးနိုင်တော့တဲ့အခြေအနေတစ်ခုကိုရောက်ရှိနေပါပြီ။CDM လှုပ်ရှားမှုကစစ်ခေါင်းဆောင်ကြီးရဲ့ရင်ဝမှာစိုက်ထားတဲ့ဓာတ်တချောင်းပါပဲ။စစ်အာဏာရှင်စနစ်ဇီဝိန်ထုတ်သွားတဲ့အထိ CDM ဆိုတဲ့ဓာတ်ကိုလူလူအားနဲ့ဝိုင်းဖိထားဖို့လိုပါတယ်။ကျမတို့အစိုးရအနေနဲ့လည်း CDM ဝန်ထမ်းတွေရဲ့ငွေကြေးနဲ့လုံခြုံမှုအတွက်အစွမ်းကုန်ဖြည့်ဆည်းဆောင်ရွက်ပေးနေပါတယ်။တနိုင်ငံလုံးအတိုင်းအတာနဲ့ CDM လှုပ်ရှားမှုအောင်မြင်ဖို့ကတော့ကျမတို့ကလူလူရဲ့အင်အားကိုအားကိုးရပါတယ်။အထူးသဖြင့်အစိုးရထောက်ပံ့ငွေမရောက်နိုင်တဲ့လက်လံမမိနိုင်တဲ့ဒေတာတွေမှာကိုရရွာတဲ့က CDM ဝန်ထမ်းတွေကိုထောက်ပံ့ကူညီကြပါနေစရာပေးပါစားစရာပေးပါလုံခြုံမှုပေးပါစိတ်ဓာတ်ခွန်အားတွေပေးကြပါစိုးရဝန်ထမ်းမဟုတ်တဲ့တာမန်ပြည်သူတွေအနေနဲ့လည်း CDM မှာပါဝင်နိုင်ပါတယ် CDM ဆိုတာအာခံခြင်းပူးပေါင်းဆောင်ရွက်မှုမပြုတ်ခြင်းပဲဖြစ်ပါတယ်ဖက်စစ်တပ်နဲ့အပေါင်းပါဟုသမျှကိုစီးပွားရေးလူမှုရေးအရဖန်ကျင်ထားနိုင်ဖို့လိုပါတယ်မြမပီယာမတော့ပဲဥပိုင်ကိုတပိတ်မှောက်ယုံတာမကပဲစစ်တပ်မိသားစုရောင်းတဲ့လမ်းဘေးကုံစုံဆိုင်ကအစအာမပေးမိဖို့လိုပါတယ်စစ်ရာဇဝတ်မှုကျူးလွန်ခဲ့တဲ့စစ်ခေါင်းဆောင်တဲ့အရာရှိတွေတက်သားတဦးချင်းစီတိုင်းကိုလူလူခုံရုံးမှာတရားစီရင်လို့မပြီးမချင်းဖက်စစ်တပ်မှာပါဝင်ဆောင်ရွက်နေတဲ့ဒုမဏမြကိုကျမတို့ရဲ့အတိုင်းဝိုင်းထဲအဝင်မခံပါနဲ့ကျမတို့ရဲ့ဘာသာရေးအဆောက်အုံတွေထဲအဝင်မခံပါနဲ့ကျမတို့ရဲ့အိမ်အရိတ်တောင်အနေမခံပါသူတို့မှာတနက်ရှိတယ်လို့ကျမတို့မှာလည်းအမှန်တရားဆိုရဲအင်အားရှိပါတယ်။ဒီကာလကတိုက်ပွဲကာလဖြစ်တဲ့အတွက်ရန်သူကိုရန်သူလို့မြင်ပြီးပြည့်ပြည့်တသားစန့်ကျင်တော်လှန်ဖို့လိုပါတယ်။နောက်ထပ်အရေးကြီးတာကတော့ဉာဏ်ပညာနဲ့ချစ်ချင်းမေတ္တာပါပဲ။ကျမတို့ကလွတ်လပ်မြတ်သားပြီးတော့မှဖိနှိပ်မှုကင်းစင်တဲ့လူပေါင်းအဖွဲ့အစည်းပြက်ကိုထူထောင်နေကြတာပဲဖြစ်ပါတယ်။ဒီအတွက်ပဲဒီတော်လှန်ရေးမှာလူအများစုကအသက်ဆုံးပြီးပါဝင်နေကြတာပဲဖြစ်ပါတယ်။ဉာဏ်ပညာနဲ့ချစ်ချင်းမြတ်တာမရှိရင်တော်လည်ရေးကနေလူတက်ပွဲဖြစ်သွားပါလိမ့်မယ်။ကျမတို့တော်လည်ရည်ရွယ်ချက်ကအကျိုးအကြောင်းမဲ့လူတက်ဖို့မဟုတ်ပါဘူး။အပြစ်ကျွန်းလွန်လူမန္တမြကိုလူတို့ခုံရုံးမှာစီရင်ချက်ချဖို့ပါ။ချင်းပြည်နယ်ကတူမိကိုင်းနဲ့တူရဲကောင်းတွေလိုလိုအပ်ရင်ရရနဲ့နဲ့ကင်ဆွဲပြီးတော်လည်ကြရမှာမှန်ပေမဲ့ကျမတို့ရဲ့လူသားဆန်မှုကိုတော့ပျောက်ဆုံးမသွားဖို့လိုပါတယ်။မြန်မာရဲ့ဖက်စစ်တပ်ကကျမတို့ပြည်သူတွေရဲ့အသက်ကိုဖက်ရွက်လောက်တောင်တန်ဖိုးမထားဘဲနဲ့အပျော်ရန်ပြစ်ခတ်တပ်ဖြတ်နေကြပါတယ်။ဒီအတွက်လည်းကျမတို့ကခုခံတွန်းလှန်နေကြတာပါ။ဒါပေမဲ့လူစိတ်မရှိတဲ့လူတွေကိုစန့်ကျင်ရင်းနဲ့ကျမတို့ကိုယ်တိုင်လူစိတ်ပြောင်းမသွားဖို့လိုပါတယ်။ဒီတော်လှန်ရေးကနေဉာဏ်ပညာနဲ့ချစ်ချင်းမေတ္တာရှိတဲ့သူရဲ့ကောင်းတွေထွက်ပေါ်လာရမှာပါ။လူစိတ်ကင်းမဲ့တဲ့လူရန်စားတည့်ရထပ်ပြီးပေါ်ထွက်လာဖို့မဟုတ်ပါဘူး။နိခနေစေကြောကြလက်နက်ကင်ဆွဲတိုက်ပွဲဝင်နေတဲ့တိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့တွေကိုကျမတို့အနေနဲ့ဒီကနေ့ဒီအချိန်ဒီမှာအတူယူချဖို့လိုပါတယ်။သူတို့တွေကဆိုရင်ခိုင်မာတဲ့ဇွဲတက်တိလုံးလာနိုင်ငံရေးရပ်တည်ချက်နဲ့ဒီနေ့အချိန်ဒီထိဖက်စစ်တပ်ကိုဆန့်ကျင်တော်လှန်ခဲ့ကြတာချင်းတော်လှန်ခဲ့ကြတဲ့သူတွေပါ။လက်နက်ကင်နာချင်းသူပဲမဲ့ဖက်စစ်တပ်နဲ့ကြွာတာကတော့တိုင်းရင်းသားတော်လှန်ရေးတပ်ဖွဲ့တွေရဲဘော်တွေဟာဉာဏ်ပညာနဲ့မြစ်တာတရားရှိပါတိုင်းနာတော်လည်ရဲဘော်ရဲ့စိတ်ထက်နဲ့ဇွဲတက်တိကိုအပြုယူစီလိုပါတယ်။တဆက်ထဲမှာမဲ့ကျမလူငယ်တွေကိုအကြံပြုပြစေ။အရေးတော်ဝန်ကာလမှာစွန့်စားပါရဲဝတ်ပါတက်တိရှိဖို့လိုတယ်လို့သတိရှိဖို့လည်းလိုပါတယ်။လုံခြုံရေးကအမြဲနံပါတ်၁ပါ။ကိုယ်အဖမ်းခံရရင်ကိုယ့်ရဲဘော်ရဲဘက်တီကိုပါထိခိုက်နိုင်တယ်ဆိုတာကိုစဉ်းစားပါ။အရေးတော်ဝန်ကာလမှာလူတိုင်းကအရေးတော်ဝန်တက်သားတွေပါ။ရန်သူတရင်ကိုအမြဲထောက်လန်းပါဇလံတွေကိုဖော်ထုတ်ပါအနည်းဆုံးရန်သူကိုအခွင့်ရရတာနဲ့ချိန်မုံးပါနေ့စဉ်ကမ္ဘာနိုင်ငံရေးမြမနိုင်ငံရေးတွေကိုလေ့လာပါ
ကျန်းမာရေးကိုဖျူဆိုက်ပါကိုဗစ် -19 ရောဂါကာကွယ်ရေးလမ်းညွှန်ချက်တွေကိုအသက်နိုင်ဆုံးလိုက်နာကြပါကျမတို့ကျန်းမာပြီးအသက်ရှင်မှတော်လှန်ရေးအောင်ပွဲခံတာကိုမြင်ကြရမှာပါဒါကရေရှည်တိုက်ပွဲဖြစ်တဲ့အတွက်ကျမတို့တက်လုံကောင်းဖို့လိုပါတယ်အချိန်ရတာနဲ့စာဖတ်ပါဗားရရက်တစ်ခုခုကိုလေ့လာပါအင်တာနက်ရရင်နိုင်ငံတကာဘာသာစကားတွေနိုင်ငံခြားကအွန်လိုင်း course တွေကိုလေ့လာပါဆိုတော့ဒီလို online course တွေလေ့လာနိုင်အောင်လို့ပဲကျမတို့ရဲ့ပညာရေးဌာနကနေပြောမှာလဲစီစဉ်ဆောင်ရွက်နေပါတယ်အားလုံးပဲပြင်ပကြမယ်ဆိုတာကိုကျွန်တော်နားလည်ပါတယ်ကျမတို့ကတော်လန်ကြီးပြရနဲ့တိဆောက်ရေးကိုအင်တိုက်အားတိုင်းလုပ်ဖို့လိုပါတယ်အဲ့ဒီအတွက်လူသားချင်းပြစ်ကိုလူငယ်တွေအနေနဲ့အခုတည်းကစပြီးတော့မှတိဆောက်ကြဖို့လိုပါတယ်ဒီကနေ့ဟာလူငယ်တွေနဲ့တွေ့ဆုံကြတာဖြစ်ပေမဲ့အချမ်းဖက်အုပ်စုအတွက်လဲကျမတင်းစကားပါလိုက်ပါစီရှင်တို့လက်နဲ့အသက်ပြောက်ခဲ့တဲ့လူငယ်တွေကရှင်တို့တွေရှင်တို့မိသားစုတွေနဲ့ကလေးတွေရဲ့ဘဝကိုအနာဂတ်ကိုသူတို့ဘဝနဲ့ရင်းပြီးထူးဆစ်ပေးနေကြတဲ့လူငယ်တွေရှင်တို့ရဲ့ကလေးတွေကကိုမိသားစုဘယ်သူဘဝကိုမိဘဘယ်သူဘဝဆိုတာလူကြားနဲ့ထုတ်ဖော်မပြောရတဲ့ဘဝမျိုးရောက်တော့မယ်ဆိုတာသတိထားပါအချိန်တိတ်မကြံတော့ပါဘူးမိပါသေးတယ်ဒါကနောက်ဆုံးရထားပါအမားကိုပြည့်ကျင်ရင်ပြည်သူလူထုနဲ့ပူးပေါင်းပါအလင်းဝင်ပါလက်နဲ့ချပါ CDM လုပ်ပါဒီထက်ပိုတက်သည့်ကောင်းရင်တော့ခစ်ကိုပြောင်းစစ်ကောင်းဆောင်ကြီးတက်တဲ့ပြစ်ပါရှင်တို့အပြစ်စေးကြောနိုင်မယ်တကယ်ပြည်သူတက်မယ်လားဖြစ်နိုင်မယ်နီလန်းတွေကိုကျွန်မပြောပြထားပြီးပါပြီအခုအမြင်မှန်မရသေးရင်မကြခင်လူထုတော်လန်ကြီးရဲ့ line တစ်ပိုးအောက်မှာရှင်တို့ရိုးရိုးစင်စင်တိတ်ခါဆုံဆုံမြုပ်တော်မယ်ဆိုတာကျွန်မသတိပေးပါစီကျွန်မပြောချင်တာကဘလောက်ပါပဲမရှင်းလင်းတာရှိသွားရင်ပုံမှန်လေးလင်းမေးလို့ရပါတယ်အခုဒီထဲမှာမပါရင်လည်းမေးလို့ရပါတယ်ကျေးဇူးတင်ပါတယ်အခုကျွန်မစီကိုကျွန်မမိန့်ခွန်ပြောသွားတဲ့အပြီးမှာကျွန်မစီကိုကြိုပြီးရောက်နေတဲ့မေးခွန်းတွေရှိပါတယ်ဒါကကျွန်မမနေ့ကတည်းကနေပြီးတော့မှအွန်လိုင်းကနေကြောက်ယူထားတယ်ဘာလို့ကျွန်မရဲ့အီးမေးလ်ကိုပို့ပြီးကြောက်ယူထားတဲ့မေးခွန်းတွေရှိပါတယ်ရှင်ဒီမေးခွန်းတွေထဲကတချို့ကိုကျွန်မဖြေပြီးွားပါမယ်ရှင်ကျမကိုတက်လာတဲ့မိကုနေထဲမှာတချို့ကကျမရှိမှပြောသွားပြီးတလို့ပဲကာကွယ်ရေးနဲ့တက်ဆိုင်နေမိကုနေတက်တာများတယ်တချို့ကပြည်ရေးဌာနနဲ့တက်ဆိုင်နေမိကုနေတက်တာများတာဖြစ်တဲ့အတွက်ဒါတွေကလုံခြုံရေးဆိုင်ရာထိပ်ပိုင်းဒီဝက်ချက်တွေဖြစ်တဲ့အတွက်ကျမအနေနဲ့ဒီလိုက်မှဖြေဖို့မတင့်တော်တဲ့အတွက်ကျမတော့ကျမဝန်ကြီးဌာနနဲ့မတက်ဆိုင်တာလေးကိုကျမတော့မပြောပြသွားပါဘူးကျမနဲ့တက်ဆိုင်တဲ့မိကုနေနောက်တစ်ခုကျမဖြေပြီးလို့ရတယ်မိကုနေကိုအတက်နိုင်ဆုံးကျမအနေနဲ့ဖြေချပေးပါမယ်ဆိုတော့ဝင်ကြီးအနေနဲ့မိကုန်းတစ်ခုကျမအနေနဲ့ NUG မှာပါဝင်ဖို့ကန့်သန့်ချက်ကိုဘာကြောင့်လက်ခံခဲ့တာလဲပေါ့ဘာကြောင့် racist တွေလူမျိုးရေးခွဲခြားတဲ့သူတွေနဲ့အလုပ်အတူတူလုပ်ဖို့ဆုံးဖြတ်ခဲ့တာလဲဆိုရင်မိကုန်းကဆိုတော့ဒီကာလမှာဝင်ကြီးဖြစ်တောင်းယူရတာကဒါဒုတ်ဝီတဲ့ကာလမှာမှဝင်ကြီးဖြစ်တာပေါ့နော်ဖြစ်တော့ဟိုပို့ပြီးတော့မှလည်းတောင်းချီပါတယ်ပို့ပြီးတော့မှလည်းနှက်နေပါတယ်ကျမကတော့စဉ်းစားတာပေါ့နော်ကျမအနေနဲ့ဘယ်လိုအပိုင်းခံနာမှာတောင်းယူနိုင်လဲဆိုတော့ကျမအနေနဲ့ကဒီကာလကတော်လိုင်းအစိုးရဖြစ်တဲ့တိုက်ပွဲဝင်အစိုးရဖြစ်တဲ့အလျောက်ကိုယ့်ရဲ့တက်နိုင်တဲ့အားကိုအစိုးရအဖွဲ့အစည်းတွေမှာပေါ့နောက်တစ်ခုတော်လိုင်းရဲ့အတွက်ကောကျမအသက်နိုင်ဆုံးတိုက်သွင်းခြင်းနဲ့အတွက်ကျမအစိုးရဖွဲ့ထည်ဖို့ကျမဝင်ခဲ့ရတာဖြစ်ပါတယ်ရှင်နောက်တစ်ခုကပေါ့နော် NAM CDR ဝန်ထမ်းတွေကိုအရေးတော်ပုံအောင်မြင်သွားတဲ့အခါမှာဘယ်လိုရေးယူသွားမလဲဆိုတဲ့ကိစ္စလေးပါဒါတော့ကျမတို့က NAM CDR ဖြစ်လောက်တဲ့ဝန်ထမ်းတွေကိုကျမတို့တော်လှန်ရေးပြီးွားတာနဲ့တပြိုင်တည်းထဲကျမတို့တင့်ကျမတို့အပြစ်ပေးရေးယူသွားမှာဖြစ်ပါတယ်အပြစ်ပေးယူသွားမဲ့ပုံစံကတော့လုံဆောင်မှုပုံစံပေါ်မှာမူတည်ပြီးတော့မှအပြစ်ပေးအရေးယူသွားမှာဖြစ်ပါတယ်ဒီအတွက်လည်းကျွန်တော်တို့တရားဝင်ကြေညာထားပြီးသားပဲဖြစ်ပါတယ်ဒါပေမဲ့အရေးအပြစ်ပေးယူမှုမှာတော့ကျွန်တော်တို့စစ်ကောင်စီနဲ့ဘယ်လောက်ထိပူးပေါင်းဆောင်ရွက်လဲဆိုတဲ့ကိစ္စတွေကိုကျွန်တော်တို့အခုချိန်ထဲကမှတ်တမ်းတင်သွားမှာဖြစ်ပါတယ်ရှင်အဲ့ဒါနဲ့ပတ်သက်ပြီးတော့မှနောက်ပိုင်းတော်လှန်ရေးပြီးွားတဲ့ခဏတွေမှာကျွန်တော်တို့ထိထိရောက်အရေးယူဆောင်ရွက်
စ်ဆောင်ဒေတာကကလေးရဲ့အတွက်ဘလို့ထောက်ပံ့မှုတွေလုပ်နေလဲဆိုတော့ကျွန်မဒါကလူကယ်ပြန်တဲ့သက်ဆိုင်နေမိကုန်းဖြစ်ပါတယ်ဒါပေမဲ့လည်းကျွန်မလူကယ်ပြန်ကိုတစ်ချက်လူကယ်ပြန်ရဲ့ဝင်တူဝင်ကြီးကိုမေ့ကြည့်ပြပါပေါ့နော်ဖြေနိုင်တဲ့လောက်လေးကျွန်မပဒိစကားပါပြီးချက်ပါတယ်ဒါကတော့ကျွန်မတို့အရင်ကတည်းကပေါ့နော်လှုပ်ရှားဆောင်ရွက်နေတဲ့ humanitarian နဲ့ပတ်သက်ပြီးလှုပ်ရှားဆောင်ရွက်နေတဲ့ CSO တွေ CBO တွေနဲ့တွဲပြီးတော့မှကျွန်မတို့ကရင်ကချင်း currently ချင်းဒေတာတွေမှာကျွန်တော်တို့အခုလှုပ်ရှားဆောင်ရွက်နေတာမျိုးတွေရှိပါတယ်ရှင်တော်လိုင်းဤကာလနဲ့ဒီကာလကြောင့်ဂျာကာလမှာကလေးငယ်များအတွက်ပညာရေးအစီအစဉ်များဆိုတဲ့ဟာကတော့ဒါကလည်းကျွန်မဝန်ကြီးဌာနနဲ့တော့မတက်ဆိုင်ပါဘူးဒါပေမဲ့ကျွန်မကပညာရေးဝန်ကြီးဌာနရဲ့တူဝင်ကြီးကိုနေကြည့်တဲ့အခါကျတော့ဒါကဒီကာလနဲ့ပတ်သက်ပြီးတော့မှနောက်လာဆိုရင်စိတ်မြပညာရေးနဲ့ပတ်သက်ပြီး online course တွေကိုချပြောက်ဖို့အစီအစဉ်ရှိတယ်လို့ပြောပါတယ်ပြီးတော့တတုပ်ပြီးတတုပ်ပြန်လဲခေါ်သွားမယ်ဆိုတဲ့အကြောင်းလည်းရှိပါတယ်ပညာရေးနဲ့ပတ်သက်လို့ကတော့တော်တော်လေးအားရစရာရှိပါတယ်ပညာရေးတူဝင်ကြီးကဝင်ကြီးကဝင်ကြီးနဲ့တူဝင်ကြီးနှစ်ယောက်လုံးကဝင်ကြီးရောကအလုပ်အရန်ကြိုးစားကြပါတယ်ပညာရေးနဲ့ပတ်သက်ပြီးတော့မှတော်တော်လေးအားရမှုတော့ရှိပါတယ်သူတို့အချိန်ကာလအတိုင်းအတာတစ်ခုရောက်တဲ့ခါကျရင်တော့ထုတ်ဖို့ပြောင်းပါလိမ့်မယ်ရှင်ဆိုတော့လက်ရှိအကြံဖက်ကောင်စီကကျူးလွန်ခဲ့တဲ့အမျိုးသမီးများပေါ်လိမ်ပိုင်းဆိုင်ရာအကြံဖက်မှုတွေကိုဘလို့အရေးယူဆောင်ရွက်သွားမလဲဆိုတဲ့ခါကျတော့ဆိုတော့ဒါခဏကကျွန်မရှိမှပြောခဲ့တဲ့ main goal ထဲမှာလည်းပါယူပါပြီအခုချိန်မှာကျွန်တော်တို့ကစစ်ကောင်စီကကျူးလွန်ခဲ့တဲ့အကြံဖက်အုပ်စုကကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေမှန်တယ်မဟုတ်ကိုကျွန်တော်တို့မတန်တင်ထားပါဘူးမတန်တင်ပြီးတော့ကျမတို့ဒါကိုနိုင်ငံတကာမျိုးသမီးဖွဲ့ရင်းနဲ့ချိတ်ဆက်ပြီးတော့ကျမတို့အပြစ်ပေးရည်ယူသွားမှာဖြစ်ပါတယ်ဒီလိုပဲကျမဒီနေရာမှာတင်စကားပါချင်တာကကျူးလွန်တဲ့သူတွေကိုအသက်သေလောက်တဲ့အထိကျမတို့မှာခုခံပိုင်ခွင့်ရှိပါဒါကကျမတို့တွေရဲ့ခုခံပါကာကွယ်ခွင့်အခွင့်အရေးလို့ဒါကျမထင်ပါတယ်နောက်တစ်ခုကဒီမှာပြောထားတာကသူတို့ရဲ့မြို့နယ်မှာတန်တန်တွေပေါ်တယ်ဆန္ဒပြချင်တဲ့လူငယ်တွေများတယ်တပိတ်မောက်ချင်တဲ့လူငယ်တွေများတယ်ဒါပေမဲ့လေတလန်တွေကိုကြောက်နေရတာဖြစ်တဲ့အတွက်မြေပြင်လှုပ်ရှားမှုတွေကိုဘယ်လိုဆောင်ရွက်သွားနိုင်ဖို့ရှိလဲဆိုပြီးမေးထားတာမျိုးရှိပါတယ်ဆိုတော့ကျွန်တော်အနေနဲ့ကစစ်အာဏာရှင်စနစ်ကိုဆန့်ကျင်တဲ့နေရာမှာနီလန်ပေါင်းစုံပုံတံပေါင်းစုံနဲ့ဆန့်ကျင်လို့ရပါတယ်ဥပမာအဖြစ်ကျွန်တော်တို့လက်နက်ကင်တိုက်ပွဲဝင်မှာမဟုတ်ပါဘူးမြေပြင်လှုပ်ရှားမှုတွေကိုလည်းနီလန်ပေါင်းစုံပုံတံပေါင်းစုံနဲ့လှုပ်ရှားသွားဖို့လိုပါတယ်အဓိကကတော့ကျွန်မအရှိမလည်းပြောပြီးသွားပါပြီ main goal ထဲမှာလည်းပါပြီးသွားပါပြီ NAM CDM CDM လုပ်တယ်ဆိုတဲ့ဟာပေါ့နော်ဆိုတော့တမန်ပြည်သူတွေအနေနဲ့လည်း CDM လုပ်လို့ရပါတယ်စစ်အုပ်စုနဲ့ပတ်သက်တဲ့ကုန်ပစ္စည်းတွေမတုံးဆွဲတာတပိတ်မောက်တာသူတို့ရဲ့မိသားစုတွေကိုအခေါ်ပြောမလုပ်တာမျိုးတွေနောက်တစ်ခုကတော့ရက်ွက်ထဲမှာရှိတဲ့ဒလန်စီရင်တွေကိုအတိအကျဖော်ထုတ်တာအဲဒလန်တွေဖော်ထုတ်ပြီးမလုပ်ရမယ်သိရနော်ဒီလိုဖော်ထုတ်တာမျိုးတွေကိုဒါလုပ်လို့ရပါတယ်ရှင်နောက်တစ်ခုကဒီအပိစကားပြောတာပေါ့နော်ဒီလိုပဲ CDM လုပ်နေတဲ့ဝန်ထမ်းတွေအတွက်ကုညီထောက်ပံ့မှုတွေရှာဖွေပေးတာဒါမျိုးတွေကိုလည်းကျွန်တော်တို့ထိထိရောက်ဆောင်ရွက်လို့ရပါတယ်ရှင်ဆိုတော့ကျွန်တော်တို့ဌာနမှာ CDM လုပ်နေတဲ့ဝန်ထမ်းတွေကိုပြန်လည်ခန့်နှွားဖို့ရှိပါတယ်အခုဆိုရင်ဒါကျွန်တော်တို့အမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာကွန်ကြီးဌာနမှာဆိုရင် CDM လုပ်ထားတဲ့ဝန်ထမ်းတွေကိုပြန်လည်ခေါ်ယူသွားဖို့အတွက်ခန့်ထားဖို့အတွက်ဒါကျွန်တော်တို့အစီအစဉ်တွေရေးဆွဲနေကြတာဖြစ်ပါတယ်အစီအစဉ်တွေလည်းရေးဆွဲပြီးပါနောက်တစ်ခုကလုံခြုံရေးနဲ့ပတ်သက်ပြီးတော့မှာကျွန်တော်တို့အမျိုးသမီးတွေပေါ့နော်အကြီးကအားဖြင့်ဒီလုံခြုံရေးအတွက်လိုအပ်နေတဲ့ safe house ပေါ့နော်ဒီလိုပုံစံမျိုးလိုအပ်နေတဲ့အမျိုးသမီးတွေအတွက်လည်းဒါကျွန်တော်တို့ safe house ပုံစံမျိုးတွေစီစဉ်ပေးထားပါလိမ့်ရှင်ကျွန်တော်ဒီဟာဒီရဲ့စီစဉ်မှုကိုလည်း account ထဲပေါ်နေပါပြီနောက်တစ်ခုကတော့စိတ်ပိုင်းဆိုင်ရာလုံခြုံရေးပါ counseling နဲ့ပတ်သက်ပြီးလိုအပ်တဲ့ကိစ္စတွေမှလည်းကျွန်တော်တို့ရဲ့ဝန်ကြီးဌာနကနေပြီးတော့မှဝန်ဆောင်မှုပေးနေပါတယ်ရှင်။ဒါပေမဲ့ဒါတွေကိုအချိန်နဲ့တပြေးညီမတင်ပြနိုင်တဲ့အကြောင်းအရာကတော့ကျမတို့နဲ့အတူတူတွဲလုပ်နေတဲ့လူတွေရဲ့ဝန်ထမ်းတွေရဲ့ကြည်သူတွေရဲ့လုံခြုံရေးဆိုတာလည်းရှိသေးတဲ့အတွက်ကြောင့်တို့တချို့ကိစ္စတွေကကျမတို့ပေါ့လူမှုတွေကိုအချိန်နဲ့တပြေးညီမတင်ပြတာဖြစ်ပါတယ်ရှင်။ဒီတက်ကြောင့်မို့လဲနားလည်ခွင့်လွတ်ပေးစေချင်ပါတယ်။ဒီတော့ပုံအောင်မြင်သွားတဲ့အခါမှာလူငယ်တွေအတွက်လောက်ကင်အခွင့်အလမ်းတွေဘလို့ပြန်လဲထူထောင်သွားမလဲနောက်တစ်ခုကတော်လန်ရေးမှာပါဝင်လို့ပြည်ထောင်ကြခံရတဲ့ဖက်စီခံရတဲ့လူငယ်တွေကိုအမှုအခင်းသေးငါနေပယ်ဖျက်သွားဖို့အစီအစဉ်ရှိပါလားရှိပါရဲ့ရှင်ဒါနဲ့ပတ်သက်ပြီးကျွန်တော်တို့လူငယ်ဥပဒေတွေရေးဆွဲဖို့ပြင်ဆင်ထားပါတယ်ဆိုတော့ရှင်းလူငယ်တဲ့
ဆယ်နှစ်မှာ80နှစ်မှာတော့လူငယ်ရေးနဲ့ပတ်သက်ပြီးတော့မှလူငယ်ရေးရမူဝါဒဆိုတာမျိုးပဲရှိခဲ့ပြီးတည်းကပါလူငယ်ရေးရဥပဒေဆိုတာမျိုးတွေမရှိခဲ့သေးပါဘူးဆိုတော့ကျွန်တော်တို့ဒီကာလမှာလူငယ်တွေအတွက်ဥပဒေပေါ့နော်ရေးဆွဲပြီးတော့မှဒီဥပဒေထဲမှာကျွန်တော်တို့တရားမျှတမှုလူမှုတရားမျှတမှုပြန်ယူရဲ့အပိုင်းလေးအလောက်ကိုင်းခွင့်လန်းလေးပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေဒါကျွန်တော်တို့တရားကြထန်ကြီးဆဲထားဖို့အတွက်ပြင်ဆင်နေပါတယ်ရှင်ဒီမေးခွန်းကတော့ဒါကျွန်မဖြေရမယ်နေပြီ။မအနေနဲ့နိုင်ငံကြီးလှုပ်တဲ့ခါမှာဆိုရအဖွဲ့တွေကလူတွေနဲ့ပဲဖြစ်ဖြစ်ပြည်လူတွေနဲ့ပဲဖြစ်ဖြစ်တခါတလေသဘောမတူတာမျိုးတွေအမြင်သဘောထားမတူတာမျိုးတွေရှိကြရှင်ရှိခဲ့ရင်လည်းကိုယ့်ရဲ့သဘောထားကိုသူတို့လက်ခံလာဖို့လို့ရှင်းပြလေရှိတယ်။ဆိုတော့ဒါနိုင်ငံရေးမှမဟုတ်ပါဘူး။ဘယ်လိုကိစ္စမျိုးပဲဖြစ်ဖြစ်သဘောထားကွဲလွဲမှုတွေကတော့ရှိကြတာပဲ။ဒါလည်းကျမဆိုလေသဘောထားကွဲလွဲမှုတွေရှိတာပဲရှိမှာပဲ။ဒါပေမဲ့ကိုကအမှန်တရားနဲ့တရားမျှတမှုအတွက်ကရက်တည်နေဆိုရင်ကိုပြုခဲ့တဲ့အကျိုးကျေးဇူးကိုပေါ့နော်ကိုနောက်တစ်ချိန်မှာပြန်ပြီးတော့မှခံစားရမှာပါပဲဆိုတော့အခုဆိုရင်ကျွန်တော်တို့ပြည်သူလူထုကလည်းသိခဲ့ကြပြီးပြီဒါအကြံဖက်အုပ်စုကတောက်လျှောက်ကျွန်တော်တို့ပြည်သူလူထုကိုဖုံးကွယ်လိမ်ညာထားတဲ့အဖြစ်ရဲ့ကိစ္စတွေအားလုံးကိုကျွန်တော်တို့ပြည်သူလူထုတွေကလည်းသိရှိခဲ့ကြပြီဒါတိုင်းရင်းသားဒေသတွေမှာလူမျိုးစုဒေသတွေမှာနောက်တစ်ခုရိန်ဂျာမျိုးသမီးတွေပေါ့ပါအကြံဖက်အုပ်စုကနေသူ့လုံခဲ့တဲ့ရာဇဝမှုတွေကိစ္စတွေနဲ့ပတ်သက်ပြီးကျွန်တော်တို့ပြည်သူလူထုကအခုချိန်ထိခုချိန်မှာဆိုတာနားလည်ခဲ့ကြပြီနားလည်တဘောပေါက်ခဲ့ကြပြီလို့ပဲချင်ပါတယ်ဆိုတော့ဒီလိုပဲတချို့လူတွေကလည်းနားလည်တဘောပေါက်ဖို့လိုရင်းတာပေါ့နော်တစ်ခါနေကြရင်ပုံမားတဲ့ကိစ္စတွေကိုမားချောင်းဝန်ခံဖို့လိုပါတယ်နောက်ပြီးတော့မှတောင်းပန်ဖို့လိုပါတယ်ဆိုတော့ဒီလိုဝန်ခံလိုက်ရတာမျိုးတောင်းပန်လိုက်ရတာမျိုးကဒါကိုယ့်ရဲ့နိုင်ငံရေးကိုပို့ပြီးတော့မှတက်စီတော့ကျန်တဲ့မိခိုးညီကကျမစီကိုတက်လာတဲ့မိခိုးညီကနှစ်နာရီအတွင်းနှစ်နာရီကနေ၅နာရီအတွင်းမှာမိခိုးပေါင်း200ကျော်လောက်တက်ပါတယ်အဲ့200ကျော်ထဲမှာကျမအများစုကိုပြန်လဲခြုံငုံပြီးတော့မှပြန်ဖြေွားတာလည်းဖြစ်ပါတယ်နောက်ခုကတော့ကျမပြောချောင်းွားတဲ့ခဏကအရှိရာပြောွားတဲ့မိခိုးညီထဲမှာလည်းပေါင်းွားပြီးပါပြီဆိုတော့ကျမအနေနဲ့ကတော့အခုချိန်မှာတော့နိုင်ပေါ်မှာရှိရင်မိခိုးညီထဲကနေတော့မှကျမဖြေပေးပါမယ်ရှင်မိထားတဲ့မိကုဏီထဲကဖြေပေးပါမယ်အော်ဟုတ်ကဲ့အတန်နည်းနည်းမကြားရအောင်လေပြောတယ်ဟုတ်ကဲ့ရှင်ကျမကင်ပြောပေးပါဒါလေးကင်ပြောပေးပါမယ်ရေတော့ပုံအောင်ပြီးရင် CDM မဝင်တဲ့ဝင်တဲ့မြောက်ကိုဖြုတ်ချပေးပါတယ်ဟုတ်ကဲ့ပါရှင်ကျွန်တော်တို့ CDM names CDM မလုတ်တဲ့ဝန်ထမ်းတွေနဲ့ပတ်သက်ပြီးကျွန်တော်တို့အစိုးရဖွဲ့ကနေတိတိကျကျပြန်လည်ပြီးတော့မှရေးထားတာမျိုးလည်းရှိပါတယ်ပြောထားတာမျိုးလည်းရှိပါတယ်ဒါနဲ့ပတ်သက်ကျွန်တော်တို့အပြစ်ပေးရေးယူရမယ်ဆိုတဲ့အကြောင်းလည်းပြောထားပြီးတာဖြစ်ပါတယ်ရှင်နောက်ပြီးတော့မှကျွန်တော်တို့ NUG အစိုးရမှ CDM လုတ်တဲ့ဝန်ထမ်းတွေရဲ့စည်းရင်းတွေရှိပါတယ်နောက်တစ်ခုအလူခံရထမြောက်ကိုလည်းအစိုးရရဲ့ကုရက်ကနေတစဉ်စဉ်ဆက်မပြတ်ဖြန့်ဖြူးပေးလေးရှိပါတယ်အသေးစိတ်အစီအစဉ်ကိုတော့ကျွန်မကလုံခြုံရေးရပြောပြလို့တော့မရပါဘူး။ဒါကြောင့်မလို့အသေးစိတ်အစီအစဉ်ကိုကျမကလုံခြုံရေးရမပြောပြတာဖြစ်ပါလေရှင်။ကျမတို့စီမားတော့လက်လန်းပြီးတလောက် CDM ဝန်ထမ်းတွေရစီရင်ရှိပါလေရှင်။တော်လည်းဤခရီးတစ်ခုကိုပေးပါဆိုရင်အမ NUG ဆိုရအဖွဲ့အနေနဲ့ပြည်သူကိုဘယ်လိုကတိမျိုးပေးနိုင်ပါသလဲဆိုတော့အခုတော်လည်းဤကလူထုလူတန်းစားပေါင်းစုပါဝင်တိုက်ပွဲဝင်နေတဲ့တော်လည်းဤဖြစ်ပါတယ်
ဆိုတော့ဒီတော်လှန်ရေးမှာကျမတို့ကဆုံးခန်းတိုင်တဲ့အထိကျမတို့တိုက်ပွဲဝင်ရပါလိမ့်မယ်။ဘာလို့လဲဆိုတော့ဒီတော်လှန်ရေးကိုကျမတို့စခဲ့ကြပြီဖြစ်တဲ့အတွက်တဝက်တစ်ပြက်နဲ့ကျမတို့လက်ပြန်သွားလို့မဖြစ်ပါဘူး။ကျမတို့ဆုံးခန်းတိုင်တဲ့အထိကျမတို့တိုက်ပွဲဝင်ရမှာဖြစ်ပါတယ်။ကိုစခဲ့တဲ့ဇက်လန်ကိုကိုကိုယ်တိုင်ပြန်ပြီးအဆုံးသတ်ပေးရပါလိမ့်မယ်။ဆိုတဲ့အတွက်ကျမတို့ကဒီနေရာမှာစိတ်ပြက်အာရုံစရာကိစ္စတွေကတော့ရှိပါရဲ့။တခါတလေကြာရင်ကျမတို့ကပန်းထိုင်နဲ့နီးလာတာနဲ့တပြိုင်နက်တည်းပဲခီးလန်းကပုံပြီးခက်ခဲတာရှိမယ်။ကြမ်းတမ်းတာတွေရှိတယ်။နောက်ပင်ပန်းတာမျိုးတွေရှိပါမယ်။ကိုကပန်းထိုင်နဲ့နီးလာတာနဲ့တပြိုင်နက်တည်းဒီလိုကိစ္စတွေကပို့ပြီးတော့မှရှိလာတတ်ပါတယ်။ဒီလိုအချိန်ဒီမှာဆိုရင်ကျမတို့ဘယ်တော့မှစိတ်ပြက်အာရုံသွားဖို့မလိုပါဘူး။ဒီလိုပါပဲကျမတို့လူတွေရဲ့လှုပ်ရှားဆောင်ရွက်မှုမှန်တမျှကိုလည်းအကြမ်းဖက်အုပ်စုအကြမ်းဖက်စစ်ကောင်စီကနေပြီးတော့မှအကြံဖက်နေနှင်းတာတွေဖြိုခွင်းတာမျိုးတွေရှိပါလိမ့်မယ်။ဒါပေမဲ့လည်းကျမတို့ဒီအပေါ်မှာစိတ်ပြက်အာရုံတော့ပုံမလိုပါဘူး။ဒါတွေကိုကျမတို့ကခွန်အားဖြင့်ပြန်လဲအသုံးယူပြီးပြန်လဲတိုက်ပွဲဝင်ကြရပါလိမ့်မယ်။ဒီလိုပဲကျမကလည်းအစိုးရအဖွဲ့တွေဝင်လိုက်တယ်ဆိုတာမျိုးကကျမဒီပေါ်လူတို့ရဲ့ဆန္ဒကိုအစိုးရအဖွဲ့တွေမှာထင်ဟပ်ဖို့အတွက်ကျမအစိုးရအဖွဲ့တွေနဲ့ဝင်သွားတာဖြစ်ပါတယ်။ကျမကပြည်သူလူထုကိုအကောက်အွယ်ပေးဖို့အတွက်ဒီတိုက်ပွဲကိုဆုံးခန်းတိုင်အောင်တိုက်ပွဲဝင်ဖို့အတွက်အစိုးရအဖွဲ့တွေကိုဝင်သွားတာဖြစ်ပါတယ်။ဒါအတွက်ကြောင့်မို့လို့ပဲကျမပေးနိုင်တဲ့ခရီးကတော့ဒီတော်လန်ရေးကိုစခဲ့တဲ့တော်လန်ရေးကိုဆုံးခန်းတိုင်တဲ့ချီဝင်ပါမယ်ဆိုတဲ့ခရီးကိုတော့ကျမကတော့ပေးလို့ရပါတယ်ရှင်။ဒီလိုပဲပြည်လူထုတွေအနေနဲ့ကလည်းစခဲ့တဲ့တော်လန်ရေးကိုအဆုံးသတ်ဖို့လိုပါတယ်။ကျမတို့တော်လန်ရေးတစ်ပိုင်းတစ်စနဲ့စိတ်ပြက်အာရုံတော့လို့မဖြစ်ပါဘူး။ဆိုတော့ကျမတို့စိတ်သက်အာရုံတိုင်းကျမတို့တိုင်ဟန်တာလက်နက်ကင်တော်လန်ရေးတပ်ဖွဲ့တွေကိုကျမတို့အတူယူပြီးအားကျဖို့လိုပါတယ်။သူတို့ဆိုရင်နှစ်ပေါင်းများစွာကိုယ်ပိုင်ပြဋ္ဌာန်းခွင့်နဲ့ Federal အတွက်တိုက်ပွဲဝင်ခဲ့ကြတာဒီပါပဲဒါပေမဲ့ခိုင်မာတဲ့ရက်တီချက်နဲ့ဟိုခိုင်မာတဲ့နိုင်ငံရေးစိတ်ဆန္ဒဆုံးဖြတ်ချက်တွေနဲ့သူတို့အခုချိန်ထိမငြီးမညူပဲတိုက်ပွဲဝင်ခဲ့ကြတာဖြစ်ပါတယ်ကျမတို့ကသူတို့ရဲ့ဇွဲတက်တိနဲ့လုံနာကိုအတုယူပြီးတော့မှတိုက်ပွဲဝင်ရမှာဖြစ်ပါတယ်ဒီလိုပဲခက်ခဲချမ်းတမ်းမှုတွေကတော့ရှိပါလိမ့်မယ်ဆိုတော့ကျမတို့ကပန်းနေ ਉ တာချိုးပြိတ်လို့ရမယ်ຫນွေဥရောက်လာမှာကိုတော့ကျမတို့တားလို့မရပါဘူးဒီလိုပဲကျမတို့ပြည်သူလူထုတွေကိုတော့ဖိနှိပ်လို့ရလေရလိမ့်မယ်အောင်ပွဲရမယ်အရာကိုတော့ဖိနှိပ်လို့မရပါဘူးဒါကကျမတို့ຫນွေဥတော်လိုင်းရဲ့ဂရိတ္တစာစကားဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဒါဒီနေ့မှာတော့ကျမကကျမစီကိုပေးပို့ထားတဲ့အီးမေးလ်တွေကိုပေးပို့ထားတဲ့ live တွေမေကွန်ဒီထဲကနေကျမဖြည့်ပေးသွားပါတယ်ရှင်ဒီထဲမှာကျမဖြည့်ဖို့ကြံထားတဲ့မေကွန်ဒီရှိသွားခဲ့ရင်လည်းကျမအနေနဲ့ဒီညကနေတောင်းပန်ချင်ပါတယ်ရှင်ကျမအနေနဲ့ကလည်းအလျင်မီအောင်ဆောင်ရွက်ရတာဖြစ်တဲ့အတွက်တချို့ကိစ္စတွေပြည်လူထုကိုအချိန်နဲ့တပြေးညီမတင်ပြနိုင်ခရင်ကျမအနေနဲ့တောင်းပန်ပါတယ်ရှင်ဒီလိုပဲကျမတို့ကိုလည်းဝေဖန်ပေးကြပါကျမတို့ကိုလည်းပြန်ပြီးတော့ဝေဖန်ထောက်ပြကြပါဒီလိုပဲကုညီကြပါပူပေါင်းဆောင်ရွက်ကြပါလို့လည်းကျွန်မအနေနဲ့ဒီညမှာပြောချင်ပါတယ်ဟိုလက်ရှိမှာတော့ကျွန်တော်တို့အစိုးရဒီတော်လှန်ရေးအစိုးရဖြစ်တဲ့တိုက်ပွဲဝင်အစိုးရဖြစ်တဲ့အတွက်ဟိုတာမန်အစိုးရတွေလို့တော့အလုံးစုံပြည့်ပြည့်စုံနေရတော့မဟုတ်ပါဘူးအလုံးစုံလည်းပြည့်ပြည့်စုံနေမှာတော့မဟုတ်ပါဘူးဒီတက်ဒီအတွက်လည်းနားလေခွင့်လွတ်ပေးကြရတဲ့အတွက်ကျွန်မအနေနဲ့ကျေးဇူးတင်ပါတယ်အဲ့တော့လည်းကျွန်တော်တို့ကိုပြောစရာရှိတာပြောပါဆဲကြရှင်နဲ့ဆဲပါကုညီနိုင်တာရှိရင်လည်းကျမတို့ကိုကုညီပေးကြပါဆိုပြီးကျမအနေနဲ့ဒီညမှာမေတ္တာရက်ခံခြင်းပါပဲဒီလိုပဲစိတ်ပြတ်အာမရော့တော့အောင်လို့လည်းကျမဒီညကနေတရင်စကားပါခြင်းပါတယ်ဆိုတော့ပန်းတွေကိုတော့ချိုးရင်ချိုးပြလို့ရမယ်နှွေဦးရောက်လာမှာတော့တားလို့မရပါဘူးကျမတို့ပြည်သူလူထုတွေကိုတော့လက်နက်အားကိုပြီးအကြမ်းဖက်ဖိနှိပ်လို့ရမယ်ကျမတို့ရရှိမယ့်အောင်ပွဲကိုတော့စစ်ကောင်စီကဘယ်တော့မှတားဆီးလို့မရပါဘူးစစ်ကောင်စီကြရှုံးချိန်တန်ပါပြီလက်နဲ့ချပါအလင်းဝင်ပါရေတော့ပုံအောင်ရပြီ